အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးဇင်ယောနီရဲ့ခုနှစ်သားရင်းမှာတက်ရွှေစကားငွေစကားအစီအစဉ်ကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီရောဇန်ကြီးကိုနားမစင်ပြီးမှကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နေပြီးအားပေးသွားကြပါခင်ဗျာလိုင်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်ပြီးတော့ကြာသာပရိသတ်သမီးမိတ်ဆွေများအတွက်စက်တင်ဘာလတက်လာတာရွှေစကားငွေစကားဟောကြားခြင်းများဖြစ်ပါတယ်ခင်ဗျာဒီလိုကိမျိုးကိုဟောရတာကအလုံးဝမ်းသာစရာကောင်းပါတယ်ပြောစရာကြီးဘဝမှာထူးထူးခြားခြားဝမ်းသာကြည်နူးစရာတွေအောင်မြင်မှုကြီးကြီးမားမားတွေလာပြီးကြုံရတတ်တယ်။အာရုံတိုးသွားတာတို့လုပ်ငန်းတွေဝင်ငွေတွေနေချင်းညချင်းအဆင့်မြင့်သွားတာတို့တံမိုးကြီးကြီးပြိဘောကတွေအတုံးအဆောင်တွေဝယ်ယူစုဆောင်ဖြစ်တာတို့ဘဝအခြေအနေအဆင့်တစ်ခုကနေပြီးတစ်ဆင့်မြင့်တက်သွားတယ်ဆိုတာဒီလိုကိမျိုးမှာလာပြီးတော့ကြုံတတ်ပါတယ်။ကိန်းကတော့ကောင်းနေပြီပေါ့ဗျာ။ခေါကတော့ကိုကိုတိုင်းကတော့စူးစမ်းဖို့အရေးကြီးတာပေါ့နော်။အဲ့တော့ဘဝထိုင်နေလို့အိတ်နေလို့တော့မဖြစ်ဘူးပေါ့။အရမ်းမိစူးစမ်းဖို့တော့အရေးကြီးတာပေါ့နော်။အဲ့တော့အခြေအနေကတော့ပေးနေပြီလုပ်ငန်းတိုးချဲ့တာတို့ရင်းနှီးမြှုပ်နှံတာတို့လုပ်ငန်းအသစ်စတင်တာတို့ကိုစစ်ကူးရည်ရထားတဲ့ကိစ္စတွေကိုအင်းနဲ့အားနဲ့စူးစမ်းတင်ပါလေ။ဟာနင်းနေပါပါလေးစမ်းကြည့်အောင်မယ်တို့မဆိုးတလောက်ကလေးတို့လုပ်အောင်နေနဲ့ဒီကိန်းမျိုးမှာကိုစစ်ကူးရည်ရတဲ့ကိစ္စကိုအပိုင်အင်းအားသုံးပြီးလုပ်တင်ပါလေ။အထူးသဖြင့်ငွေကြေးကိစ္စတွေအလွန်ကောင်းတယ်။ပတ်စံချီးကျင်တာတို့အကျွေးဆက်ချင်တာတို့ငွေရစရာပေးစရာကိစ္စတို့ငွေကြေးကိစ္စတွေကောင်းတယ်။တံပိုးကြီးကြီးပစ္စည်းတွေဝယ်ယူစုဆောင်မဲ့ကိစ္စတွေကုန်ပစ္စည်းတိုးတောင်မဲ့ကိစ္စတွေအလွန်ကောင်းပါလေ။စစ်ချမ်းသာစရာတွေတစ်ခုပြီးတစ်ခုကြုံကြရတယ်။မိမိဥဆောင်ပတ်သက်ပြီးတော့အလှူပွဲတွေမင်္ဂလာပွဲတွေပျော်ပွဲရွှင်ပွဲတွေပေါ်လန်တပင်အခမ်းအနားတွေလည်းကျင်းပရတယ်။အိုးအိမ်အဆောက်အဦနေရာထိုင်နေတဲ့ပတ်သက်လို့စစ်တိုင်းကြအောင်မြင်တတ်တယ်။အဲ့တော့ဒီကိန်းမျိုးမှာအိမ်ဝယ်ကျင်တာတို့ဆောက်ကျင်တာတို့မုံမှန်ပြင်ဆင်ကျင်တာတို့ဆိုင်ကန်းတွေအလုပ်ကန်းတွေအဆောက်အဦတွေပေါ့နော်။အဲ့ဒါတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်။နိုင်ငံခြားလူမျိုးခြားနဲ့ဆက်နွယ်ချိတ်ဆက်မဲ့ကိစ္စတွေတောင်းတယ်။အထက်အလိုက်တို့ထိဖနတ်တို့လျှက်စစ်ပစ္စည်း၊ဓာတ်စီ၊ဒီဇယ်၊ဓာတ်တုနှံ့၊နွား၊စနေနာလုပ်ငန်းတွေတောင်းတယ်။ငွေကြေးကိစ္စ၊ကားကိစ္စကားနဲ့ပတ်သက်လို့ဝယ်ကျင်ရောင်းကျင်နော်ပွဲစားလုပ်ချင်းအကျိုးဆောင်လုပ်ချင်းနော်ကွန်ပျူတာကင်မရာကြက်ငါကြံကုန်းရုပ်ကြက်သွန်ကြောက်လမ်းခင်းကြောက်ပဲဖြစ်ဖြစ်ကြောက်မြေရနာပဲဖြစ်ဖြစ်အဲ့ဒါလိုကိစ္စတွေလည်းထူးထူးခြားခြားအောင်မြင်နိုင်ပါတယ်ကိုအဆင်ပြေအောင်မြင်တဲ့အတွက်ကိုကနေပြီးတော့ဆွေမျိုးတွေမိတ်ဆွေတွေကိုကောင်းသောကိုကြီးထောက်ပံ့နိုင်ခြင်းမျိုးတွေပြုလုပ်နိုင်ရတာပါတယ်ကဲကိုဆွေမျိုးတွေကဘသူရော့ရင်းနှီးထုတ်ပေးလိုက်မယ်ဘာလို့လဲဘသူဘာပစ္စည်းလေးလိုချင်နေတာရော့ဝယ်ပေးလိုက်မယ်စသဖြင့်ပေါ့ဘသူကငါဘာလုပ်ငန်းလေးထူထောင်ပေးလိုက်မယ်စသဖြင့်ကိုကနေပြီးတော့မိတ်ဆွေအပေါင်းအသင်းတွေကိုလည်းကိုကြီးပံ့ပိုးနိုင်တတ်ပါတယ်ဟိုကိုဆွေမျိုးတွေအပေါင်းအသင်းတွေမှာအခက်အခဲပြဿနာတက်နေတဲ့သူတွေကိုလည်းကိုဘက်ကကောင်းသောကိုကြီးဖြစ်ရှင်းနိုင်ခြင်းမျိုးတွေလည်းပြုလုပ်နိုင်ရတာပါလေ။ကို့မှာအချိန်နေပေးလို့ပေါ့နော်။ကို့မှာအချိန်နေပေးတဲ့အတွက်ကိုကြီးနိုင်တဲ့ဂိမ်းမျိုးဖြစ်ပါလေ။အဲ့တော့ဒီဂိမ်းမျိုးမှာကို့အတွက်ရောဆွေမျိုးသားချင်းပတ်ဝန်းကျင်အတွက်ရောအင်အားသုံးပြီးတော့စူးစမ်းသိကြပါလေခင်ဗျ။အိမ်ဆောင်နေထိုင်ခြင်းကိစ္စတွေမှာအခက်အခဲအထင်ကိုလေးဖြစ်ခဲ့တယ်ဆိုရင်တောင်အောင်မြင်သွားနိုင်ပါလေ။နောက်ဒီဂိမ်းမျိုးမှာကောင်းသောခရီးတွေသွားရတယ်။ကို့အတွက်အကျိုးထူးမဲ့ခရီးတို့ဂျီနူးစရာခရီးတို့နော်။အလုံးနဲ့ပတ်သက်ပြီးတော့အကျိုးအမြတ်များမဲ့ခရီးတို့အဲ့ဒါမျိုးတွေလည်းသွားရတာပါလေ။ဝမ်းသာစရာတည်ငောင်းတွေဧည့်သည်ကောင်းတွေရောက်လာတဲ့ဆွေမျိုးသားချင်းတွေနဲ့ငွေကိစ္စအလုပ်ကိစ္စတွေတွဲဖက်ပြီးလုပ်ကြမယ်ဆိုရင်အောင်မြင်နိုင်ပါလေ။ဒီကိစ္စမှာတတိထားစရာကကိုယ့်စီကိုအရက်ပလင်းလုံအောင်မျိုးလက်ဆောင်ဝင်လာရင်ခိုက်တက်တယ်ဆိုတာတတိထား။ရှင်းမှာပြောခဲ့ရတယ်။ဘောင်းပြန်ဖြစ်သွားရတယ်။တချို့ဆိုရင်ဗျုံးကနေအဲ့လိုအရက်ပလင်းနေပါလေလက်ဆောင်ဝင်လာတယ်ဆိုရင်စိတ်ဝင်စားကနေပါလေရောက်ကုန်တတ်တယ်။ဆိုတော့ဒါတော်တော်လေးတတိထားပါ။ဟိုဒီကိစ္စမျိုးကျွန်တော်ပြောတဲ့အခါမှာတချို့ကစားတော့ဆိုင်ဖွင့်တာလို့အရက်ပလင်းနေဝင်နေတာဝင်ရုံးဖွင့်တဲ့ကိစ္စမရှိဘူးပေါ့နော်။ဝင်ရုံးဝင်စဉ်အရက်ပလင်းကတော့ထားပါတော့။ထူးထူးခြားခြားပေါ့နော်။ဘယ်သူကဘယ်ကနေပြန်လာလို့လက်ဆောင်ဖြစ်နေယူလာတာလို့လက်ဆောင်လာပေးတာလို့ဆိုရင်ခိုက်တက်တယ်ဆိုတာတတိထား။နောက်တစ်ခုကလမ်းပြင်းတဲ့နမိတ်ဟာကိုခိုက်တတ်ပါလေကိုအိမ်ရှိစိုက်ရှိလုပ်ငန်းရှိမှာလမ်းလာပြင်းတာပါ냐ကြုံခဲ့ရင်ကိုမပါပါနဲ့မပတ်သက်ပါနဲ့မလွတ်တာမချောင်တာပတ်သက်ရမယ်ဆိုလဲကျန်တဲ့မိသားစုတွေလုပ်တယ်လို့ကိုမလုပ်မိစင်နေပေါ့နော်ကိုမှဒီကိန်းကြီးကလမ်းနမိတ်ကလာခိုက်တတ်လို့အဖမင်းတင်ကအတွေ့အကြုံရဆိုလို့ရှိရင်သူဒီကိန်းမျိုးကြုံတဲ့အချိန်တရက်မနေ့စောဖျောက်သွားတယ်ပြီးတော့ပြန်လာတဲ့အချိန်မှာအဖအိမ်ကိုဝင်တဲ့လမ်းပြင်နေကြတယ်ကြီးကြီးမားမားတော့မဟုတ်ပါဘူးလမ်းပေးရမြောင်းလေးဆဲမြေကြီးလေးဖို့ပေါ့နော်ဒါပေမဲ့အဖကအဲ့ဒါကိုမြင်လိုက်တဲ့အချိန်မှာသူကဒီလမ်းပြင်းတဲ့နမိတ်မကောင်းတဲ့ဂိန်းဖြစ်နေတဲ့အတွက်ချက်ချင်းအဲ့တော့ကဆရာဦးဖြူဝင်ဆိုတာကားလိုက်မောင်းပြီးတော့ကပြန်လဲနာဖြူဝင်ပြန်လဲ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 အာဆရာဦးဖြူကလည်းဘာမှမသိဘူးလှည့်ကြတော့လှည့်ရတာပေါ့နော်အာအိမ်ပြန်မလို့ဆိုအိမ်လုံးလှမ်းမြင်နေရပြီသွားသွားသွားဘသူစီကိုသွားဆိုပြီးတပိတယောက်အိမ်မှာသွားပြီးနေနေတယ်အဲ့ဒီမှာပဲညအိပ်ပြီးနေမယ်ပေါ့နော်အဲ့ဒါမျိုးဒီကိန်းကိုရှောင်းတာဟိုကို့အိမ်ရှိမှအဲ့လိုလမ်းလာပြီးခိုက်တယ်လို့အဲ့တော့အဘကတော့လွတ်သွားတယ်ဒါပေမဲ့အဲ့ဒီနေ့မှာပဲစေးရုံလိုက်သွားတယ်အဘအိမ်မှာအိမ်ဆောင်ပြန်နေခဲ့တဲ့ပကြီးဆိုင်တယောက်ရှိတယ်သူကရုပ်တရက်ကျမ်းမအိမ်ညာလို့စေးရုံရောက်လာတာဆုံးသွားချင်တယ်ဆုံးသွားချင်တယ်သူကလည်းတွေ့ကြည့်လိုက်တော့အဲ့ဒီဂိန်းတိုင်းဖြစ်နေတာဆိုတော့သူကတော့မသိလိုက်ဘူးပေါ့နော်အဲ့တော့မရှောင်းလိုက်နိုင်ဘူးတူတောင်လမ်းပြင်းတဲ့ကိစ္စပတ်သက်လိုက်ပြီလားမသိဘူးဆိုတော့ဒါလေးကဒီကိစ္စမှာတတိထားဇာတိပါပဲဆိုတော့လေးတော့တိပေးကြပါလိမ့်ခင်ဗျာနော်အဲ့တော့ကိုယ့်အရှိတဲ့တဲ့မှာဒီကာလအတွင်းမှာလမ်းလာပြင်းနေပါ냐ဆိုလို့ရှိရင်အဲ့ရလေးတန်ရာဖြစ်ဖြစ်စတိချွေအိပ်ပါအဓိကတော့ကိုမပါဝင်ဖို့မပတ်သက်ဖို့ပါပဲနော်နောက်ဒီကိစ္စမျိုးမှာသာသမီအောက်လင်ငန်းသားအလုပ်သမားတွေနဲ့ပတ်သက်တဲ့စိတ်ရှုပ်ထွေးစရာလေးတွေအဆင်မပြေအထင်ကောင်းလေးတွေကြုံရတတ်တယ်ရတနာပစ္စည်းလက်ဝက်လက်စားတွေသူတို့ပြင်အဲ့လက်ဝက်လက်စားတွေပစ္စည်းပျောက်ဆုံးလေလွင့်ပါ냐အထာမပျောက်နော်စိတ်ရှုပ်ဝါဆိုလေးဖြစ်တတ်တယ်ဆိုလို့လေးတတိပြုပါအိမ်မှာပဲဖြစ်ဖြစ်အလုပ်မှာပဲဖြစ်ဖြစ်အထက်လူကြီးကတမျိုးအောက်လင်ငန်းသားကတဖုံကလန်ကလန်ဂျာညတ်တတ်တယ်အုပ်စုအဖွဲ့ကြီးနဲ့စုပေါင်းလုပ်ကြတဲ့ကိစ္စများတတိထားကြီးခဲ့သူတွေကအထင်လွဲ
အောက်လက်ငယ်သားတွေကညှို့ညင်ဆိုတာမျိုးလည်းယူဆိုင်ရပါလိမ့်မယ်။အာယုံကျော်လေးကျမ်းမာရေးယူဆိုင်ပါ။ငယ်ရွယ်သူတွေအခြေရေးကိစ္စမင်္ဂလာကိစ္စအတွက်အခုညီအပံဘူကောင်းပေါ်ပေါက်တက်ပါတယ်။အိမ်ကောင်ရှင်များတာသမီအောက်လက်ငယ်သားကိုအကြောင်းပြုပြီးတော့အစမပြေစိတ်ဝမ်းကွဲစရာတရိပ်ပြုပါ။ဒီကိစ္စမျိုးမှာမိမိတို့ရဲ့ရောင်းကုန်ပစ္စည်းတွေရောင်းအပ်တဲ့အောင်လုပ်ငန်းဆောင်တာတွေတို့တဲ့အောင်ဆိုရင်နှင်းစီပန်းလေးနှစ်ဖွင့်ကြီးကြီးသေးသေးဘာရောက်မဖြစ်ဖြစ်နှင်းစီပန်းနှစ်ဖွင့်နဲ့ရိုက်ပြီးတိုးပြီးဆိုတော့မှအရေးကြီးတဲ့ကိစ္စကြီးမှရှိတဲ့နေမျိုးမှာမျက်စွာပြမှာနန်းကြီးတုတ်လုပ်ပြီးဆိုတော့မှမိတ်ဆွေအပေါင်းအသင်းများကိုလည်းဒါနပြုကိုယ်တိုင်လည်းစာရင်းဆုတောင်းနေပါလေအခက်အခဲအဆင်မပြေအထင်ကိုဖြစ်ရင်ကို့အိမ်နောက်ဖိဘက်တနေရာမှာအာလူးတလုံးကိုကျမ်းပုံကြီးကြီးပေါ်မှာချပြီးတော့ခြေထောက်နဲ့နင်းကြိတ်ချတာမျိုးလှုပ်ရင်းနဲ့ဆုတောင်းလိုက်ပါခင်ဗျကဲအဲ့ဒီအစီအမလေးတွေပါပန်ကိုချင်းအားဖြင့်ဒီတလာတာကိုအောင်မြင်အကျိုးထူးစွာဖျက်ဆီးနိုင်ကြပါစေကံညာဝရိယ၃ချက်လုံးအားကောင်းအောင်လဲကြိုးပမ်းလုပ်နိုင်ကြပါစေခင်ဗျ